ဘိုးဘွားရိပ်သာတစ်ခုရဲ့အခန်းတကားဝမှာဝန်ထမ်းမျိုးသမီးတစ်ယောက်ချောင်းကြည့်နေပါတယ်အထဲမှာတော့အသက်ကြီးကြီးအဖွားအိုတစ်ယောက်ဟာကျမ်းပြင်ပေါ်မှာလဲကျပြီးငိုကြွေးနေရှာပါတယ်မန်နေဂျာဖြစ်သူအမျိုးသားကတော့အဖွားအိုကိုကူညီမဲ့စားရိပ်သာကဝန်ထမ်းမလေးကိုဒေါသတကြီးနဲ့အလုတ်ကထုတ်ပြစ်မယ်လို့ချိန်ချောက်ပြီးမောင်းထုတ်နေပါတယ်ဒါပေမဲ့အလုတ်တင်ဝန်ထမ်းမလေးကအရှုံးမပေးပဲတကယ်ထွက်သွားရမှာသူတို့ဖြစ်တယ်လို့ပြန်ပြောတဲ့အခါမန်နေဂျာကပူပြီးဒေါသထွက်လာပြီးလက်ပါဖို့အထိပြင်ဆင်လာပါတော့တယ်အဲ့ဒီချိန်မှာပဲအခန်းထဲကိုလူငယ်တစ်ယောက်ဝင်လာပြီးမန်နေဂျာရဲ့လက်ကိုလှမ်းထားလိုက်ပါတယ်မန်နေဂျာကတော့ဒါကိုမြင်ပြီးပို့လို့တောင်ရင်မောလောင်ပြောင်းနေပါသေးတယ်မန်နေဂျာကဝင်ထားတဲ့လူငယ်ကိုပါအတူတူနေထုတ်ဖို့သူ့ရဲ့လူတွေကိုအခန်းထဲခေါ်သွင်းလိုက်ပြီးဖမ်းချုပ်ခိုင်းလိုက်ပါတယ်ရိတ်တာကတခြားဝန်ထမ်းတွေလည်းအခန်းထဲဝင်လာကြပြီးအလုတ်တင်ဝန်ထမ်းမလေးနဲ့ဝင်ကူညီတဲ့လူငယ်ကိုအတင်းအဓမ္မဖမ်းဆီးဖို့ကြိုးစားကြပါတယ်ကျမ်းပြင်ပေါ်ကအဖွားအိုခများလည်းမတားဆီးနိုင်ပဲငွေယိုပြီးအော်ဟစ်နေရှာပါတယ်သူတို့နှစ်ယောက်ကိုအခန်းပြင်ရောက်အောင်အတင်းဆွဲထုတ်နေကြတဲ့အချိန်မှာဝစ်စုံအပြည့်နဲ့တည်ငြိမ်တဲ့အမျိုးသားတစ်ယောက်ခန်းဝကိုရောက်လာပြီးဘာရီဆူညံနေကြတာလဲငါအမေအိတ်တာအနှောက်အယှက်ဖြစ်တယ်လို့ပြောလိုက်ပါတယ်အဲ့ဒီလူကိုမြင်ချင်းမှာပဲမန်နေဂျာဟာချက်ချင်းလေတံပြောင်းသွားပြီးဖားရဲ့မျက်နှာပေးနဲ့နှုတ်ဆက်ပါတော့တယ်ပြီးတော့အလုတ်တင်ဝန်ထမ်းမလေးကိုစုံမနေတာပါလို့အကြောင်းပြပါတယ်အတယောက်လာတဲ့လူကြီးကအလုတ်တင်ဝန်ထမ်းဟုတ်လားလို့မေးတဲ့အခါမန်နေဂျာကဟုတ်ပါတယ်ခုနကကတင်ပေါ်မှာထိုင်နေတဲ့သူပါလို့လှမ်းညွှန်ပြလိုက်ပါတယ်အဲ့ဒီအချိန်မှာကတင်ပေါ်ကအမျိုးသမီးဟာလှည့်ကြည့်လိုက်ပါတယ်သူမရဲ့မျက်နှာကိုမြင်လိုက်ရတဲ့အခါမှာတော့ရိတ်တာကအကြီးတန်းဝန်ထမ်းတွေအားလုံးထိတ်လန့်သွားကြပါတယ်သူတို့အားလုံးကသူမကိုဥက္ကဋ္ဌကြီးချန်လို့ခေါ်ပြီးကြောက်လန့်တုန်လှုပ်ကုန်ကြပါပြီမန်နေဂျာကတော့လုံးဝတွေးပြတ်သွားပြီးအခုမှပဲဒါဟာတကယ်ချင်းချန်ရဲ့ဥက္ကဋ္ဌကြီးချန်မန်းတည်သွားပြီးအပြစ်လုံးမိမှန်တောင်တရနေပါတယ်ဥက္ကဋ္ဌကြီးကအခန်းထဲကလူတွေအားလုံးကိုအပြင်ထွက်သွားဖို့အမိန့်ပေးလိုက်ပြီးသူ့ရဲ့မန်နေဂျာကိုဒါကပဲမင်းပြောတဲ့အစင်းမြင့်ဝန်ဆောင်မှုပေးတဲ့ဘိုးဘွားရိတ်တာလားလို့မေးဖို့ထုတ်ပါတယ်သူမကဆက်ပြီးတော့တာသမီမရှိပဲအားကိုးရမယ့်နေတဲ့တက်ကြီးရွယ်အိုတွေကိုမင်းတို့တွေဒီလိုပဲဆက်ဆံနေကြတာလားလို့ဒေါသကြီးနဲ့မေးလိုက်ပါတယ်တက်ကြီးရွယ်အိုတွေဟာမိသားစုမျိုးထွေးမှုလိုချင်လို့ရိတ်တာကိုလာကြတာဖြစ်ပေမဲ့ဒီကဝန်ထမ်းတွေကတော့လက်ငွေယူပြီးမျက်နှာလိုက်ဆက်ဆံနေကြတာဖြစ်ပါတယ်ရိတ်တာကလူတွေဟာဘိုးဘွားတွေရဲ့ပိုင်ဆိုင်မှုတွေကိုပါမတရားသိမ်းပိုက်ဖို့ကြိုးစားနေကြတာကိုဥက္ကဋ္ဌကြီးကပြင်းပြင်းထန်ထန်ပြစ်တင်ရှုတ်ချလိုက်ပါတယ်ဒါကိုကြားရတဲ့ကြီးကြပ်ရေးမှုကလည်းဒေါသထွက်ပြီးမန်နေဂျာကိုကျမ်းပြင်ပေါ်လဲကျသွားတဲ့အထိတွန်းချလိုက်ပြီးဥက္ကဋ္ဌကြီးကိုချက်ချင်းတောင်းပန်ဖို့အော်ဟစ်လိုက်ပါတယ်မန်နေဂျာနဲ့အခြားဝန်ထမ်းမလေးတို့ဟာကျမ်းပြင်ပေါ်မှာတူးထောက်ပြီးသူတို့မှမျက်စိရှိပေမဲ့တောင်းမျက်နှာမလည်မိတဲ့အတွက်ခွင့်လွှတ်ပေးဖို့ငိုယိုတောင်းပန်ကြပါတယ်ဒါပေမဲ့ဥက္ကဋ္ဌကြီးချန်ကတော့တည်ငြိမ်စွာနဲ့ပဲမင်းတို့တောင်းပန်ရမယ့်သူကငါမဟုတ်ဘူးလို့ပြောပြီးကတင်ပေါ်ကအဖွားအိုကိုညွှန်ပြလိုက်ပါတယ်သူတို့နှစ်ယောက်ဟာအဖွားအိုရဲ့ကတင်နာကိုချက်ချင်းဒူးတရုတ်တိုက်သွားကြပြီးအဖွားရဲ့လက်ကိုကင်ကာနောက်တစ်ခါမလုပ်ရတော့ပါဘူးလို့အသေးအတန်တောင်းပန်ကြပြန်ပါတယ်ဥက္ကဋ္ဌကြီးကတော့အခုမှတောင်းပန်တာနောက်ကျသွားပြီလို့ပြောပြီးသူတို့ရဲ့လုပ်ရက်တွေကိုတလောကလုံးသိအောင်ထုတ်ပြန်ပြီးဥပဒေကြောင်းအရပါတရားစွဲမယ်လို့ဆိုပါတယ်ပြီးတော့သူတို့ရဲ့ပစ္စည်းတွေကိုချက်ချင်းသိမ်းပြီးဒီဘိုးဘွားကြီးတာကနေအခုချက်ချင်းထွက်သွားဖို့ပြက်ပြက်တသားမောင်းထုတ်လိုက်ပါတော့တယ်ဝန်ထမ်းမလေးဟာမန်နေဂျာရဲ့ခြေထောက်ကိုဖက်ပြီးကဲပါဦးလို့ငွေကိုအော်ဟစ်နေပေမဲ့ဘယ်သူမှမကဲတင်နိုင်တော့ပါဘူးဥက္ကဋ္ဌကြီးကဝန်ထမ်းမလေးရဲ့ရှေ့မှာရက်ပြီးတနာစရာကောင်းတဲ့သူတွေမှာမုန်းတီးစရာချက်တွေရှိတတ်တယ်ဆိုတဲ့စကားကိုမှတ်မိလားအခုအဲ့ဒီစကားကိုမင်းအတွက်ပြန်ပေးလိုက်မယ်လို့ပြောပါတယ်သူမကဆက်ပြီးကိုယ့်အိမ်ကလူကြီးတွေကိုယိုသေးတယ်လို့သူတစ်ပါးရဲ့လူကြီးတွေကိုလည်းယိုသေးရမယ်ငါတို့အားလုံးဟာတနေ့မှအိုမင်းလာကြမှာပဲလို့ဆုံးမစကားဆိုပါတယ်လူကြီးတွေအိုမင်းလာတာကိုဒုက္ခပေးတယ်လို့မထင်မဲ့တင်တယ်လို့ငါတို့ကိုဒီရွယ်တိဘယ်သူတွေကကျွေးမွေးပြုစုလာတာလဲဆိုတာကိုလည်းမမေ့လျော့တင်ပါဘူးကြီးကြပ်ရေးမှုကလည်းသူတို့ကိုအခန်းထဲကနေအမြန်ဆုံးထွက်သွားဖို့မောင်းထုတ်လိုက်တဲ့အတွက်သူတို့တွေအဆက်တကွဲနဲ့ထွက်ခွာသွားကြရပါတယ်အဲ့ဒီနောက်ကြီးကြပ်ရေးမှုကဥက္ကဋ္ဌကြီးချန်ရဲ့ရှိမှလာပြီးရိုးရိုးသေးသေးနဲ့အခုလှုပ်ဆောင်ချက်အပေါ်စိတ်ကျေနပ်မှုရှိမရှိလာရောက်မေးမြန်းပါတယ်ဥက္ကဋ္ဌကြီးကတော့မင်းရဲ့အမေကပြောတယ်ကျင်းချန်တဲ့ဝင်ချင်းရင်မင်းရဲ့ကောင်းကျိုးမှုကိုရမှဖြစ်မယ်ဆိုလို့အေးအေးဆေးဆေးနဲ့မေးလိုက်ပါတယ်ကြီးကြပ်ရေးမှုဟာလက်ဖြတ်သွားပြီးမဟုတ်ပါဘူးလို့ညှိရှာပါတယ်သူမကတော့မင်းဟာကိုတာဝန်ကိုပေါ်ရော့ပြီးလုပ်ပိုင်ခွင့်ကိုအလွဲသုံးစားလုပ်နေတယ်လို့ထောက်ပြပါတယ်အခုမင်းအတွက်လမ်းနှစ်လမ်းပေးမယ်ပထမလမ်းကတော့မင်းကိုအလုတ်ကထုတ်ပြစ်မယ်သူတို့လိုပဲအခုချက်ချင်းရိတ်တာကနေထွက်သွားရမယ်ဒုတိယလမ်းကတော့ဒီရိတ်တာမှာပဲတာမန်ဝန်ထမ်းတယောက်အနေနဲ့အောက်ခြေကနေပြန်ဆပြီးတက်ကြီးရွယ်တွေရဲ့လိုအပ်ချက်ကိုတကယ်နားလည်အောင်လုပ်ရမယ်သုံးလကြာတဲ့အခါမှာမင်းရဲ့စူးစမ်းမှုကိုငါပြန်ကြည့်မယ်လို့ပြောတဲ့အခါကြီးကြပ်ရေးမှုကဒုတိယလမ်းကိုပဲရွေးချယ်ပြီးအမားကိုပြင်ဆင်ဖို့ဆုံးဖြတ်လိုက်ပါတယ်ဥက္ကဋ္ဌကြီးဟာကတင်နာကိုပြန်လာပြီးအဖွားအိုရဲ့လက်ကိုရွေးထွေးစွာကင်ကာနောက်ဒီလိုမျိုးကိစ္စတွေဘယ်တော့မှမဖြစ်စေရဘူးလို့ကတိပေးလိုက်ပါတယ်ပြီးတော့သူမရဲ့လက်ထောက်ကိုဖုန်းတစ်လုံးဝယ်ပေးခိုင်းလိုက်ပြီးနောက်တစ်ကြိမ်ပြဿနာကြုံရရင်သူမစီဓာတ်ရိုက်ဖုန်းဆက်ဖို့အဖွားကိုပြောပါတယ်အဖွားအိုဟာဝမ်းသာပီတိဖြစ်ပြီးမျက်ရည်ကျကကျေးဇူးတင်စကားဆိုပါတယ်ဘိုးဘွားရိတ်တာလေးဟာလည်းပြန်လည်နှွေးထွေးငြိမ်းချမ်းသွားပါတော့တယ်